အမျိုးသားဒီမိုကရေစီအဖွဲ့ချုပ်NLD ပါတီရဲ့ဘိုးပြန်ကြားရေးကော်မတီအတွင်းမှဖြစ်သူမိုးရွာအောင်ရှင်ဟာဒီကနေ့နိုဝင်ဘာလ26ရက်နေ့မနက်ပိုင်းမှာနှလုံးရောဂါနဲ့ရုတ်တရက်ကွယ်လွန်သွားပါတယ်။ဝိုင်းရဲနိုင်ငံရေးသမားတူဦးလဲဖြစ်ခပြားဆရာတူဦးလဲဖြစ်သူဦးအေးကျူခေါ်မိုးရွာအောင်ရှင်ဟာကွယ်လွန်ချိန်မှာအသက်86နှစ်ရှိပြီဖြစ်ပြီးနှလုံးသွေးကြောပိတ်ရောဂါကြောင့်အမောဖောက်ပ
ပြောပါတယ်ဟုတ်ဟုတ်20 20ရက်နေရနှလုံးသွေးကြောပိတ်လို့ရန်ကုန်ဖေးရုံကိုတက်ပါတယ်ရှင့်24ရက်နေရဖေးရုံမှာရှင်းလာတာပါရှင့်အဲ့ဘယ်လိုခေါ်မလဲသူမောတာပေါ့နော်မောတာပေါ့သူကအရင်အခန်းအထမရှိတဲ့ချောင်းဆိုးတယ်ပေါ့နော်ချောင်းဆိုးပြီးမောတာပါဟုတ်တရားနူပါတယ်မျက်နှာပစ်ပြီးပါပြီဟုတ်ဟုတ်ဟုတ်ကဲ့ရုပ်တရက်ပါရှင်ရုပ်တရက်ပါရှင်ဆရာမုံရအောင်ရှင်ဟာစစ်တပ်ကအာဏာသိမ်းတဲ့ဖေဖော်ဝါရီလ1ရက်နေ့ကလေးကရေကြိုင်စစ်ကြောရေးစခန်းမှာရှစ်လကျော်ဖမ်းဆီးခံခဲ့ရပြီးအော်တိုဘာလ18ရက်နေ့မှာပြန်လည်လွတ်မြောက်ခဲ့တာပါမုံရအောင်ရှင်လိုပဲဆရာနာသိမ်းတဲ့ဖေဖော်ဝါရီလ1ရက်နေ့ကလေးကဖမ်းဆီးခံခဲ့ရတဲ့ NLD ထိပ်ပိုင်ကောင်းဆောင်တူဦးဖြစ်သူအသက်89နှစ်အရွယ်ရှင်နေကြီးဦးညံဝင်းလဲဇူလိုင်လ20ရက်နေ့မှာကိုဗစ်ကြောင့်ရန်ကုန်စစ်ုံကြီးမှာကွယ်လွန်သွားခဲ့ပါတယ်ခင်ဗျာ